လေးကျွန်တော်တိန်1800နဲ့ကျွန်တော်တို့တိန်1800နဲ့ကျွန်တော်တို့ဟိုစီးမယ်ဗျာနော်အရှင်းနဲ့ဗျာနော်အတင်းလဲရှင်းနဲ့အပြင်လဲရှင်းနဲ့ဗျာကြောက်ကတော့ရှယ်ပဲဗျာကိုကြီးနော်အရင်လုံးဝညီးတယ်ကိုအရင်ညီးတယ်အတင်းလဲရှင်းနဲ့အပြင်လဲရှင်းနဲ့ဒီမှာနော်ဟိုကြောက်ဖြစ်ကြောင်းတော့ပါတယ်ဗျာဒီမှာနည်းနည်းလေးမတိမတာပါနော်အမဲပေါ့အမဲမဟုတ်တော့နည်းနည်းကြောက်ကြောက်သားလေးတော့ပေါ့ကွာအညစ်ဆန်ပေါ့ကျွန်တော်လက်တော်မကွာဒီမှာလက်ပွေပုံစံမျိုးပေါ့ရွှေပေါက်လေးပါတယ်လို့ပေါ့နော်အဲ့ဒီလိုမျိုးလေးတော့ပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးလုံးဝမပါဘူးဆိုရင်တော့ကြောက်စင်းအစ်စ်မဟုတ်ဘူးနော်ကွာဆက်ကြောက်သေးတို့တရုတ်ကြောက်တွေဖြစ်တတ်တယ်နော်ဒါပေမဲ့ကြောက်စင်းစစ်တဲ့အကြောင်းလက္ခဏာလေးတော့နည်းနည်းလေးပါတယ်နော်ဒါတော့လူတော်မကွာဒီမှာဒီလက်ဒီမှာမိုက်ခရိုစကုပ်နဲ့ဖြစ်ဖြစ်မျက်လုံးနဲ့တခြားကြည့်ရင်ပါဝါမျက်မှန်နဲ့ကြည့်ရင်ကျွန်တော်တို့ရွှေပေါက်လေးတွေမြင်ရပါတယ်နော်အဲ့ဒီပုံစံမျိုးပါပဲအနာအညိအဆန်အကုန်ရှင်းပြအရင်ညီတယ်တတော်လုံးတွေ့ရဒီပယ်နှစ်ခုလုံးကအရင်ညီတယ်ပြီးတော့ပယ်လင်းညီပါတယ်ဗျာနော်ဟုတ်ကဲ့ပါကွေ6ကတော့ရှားပါကြောင်ကိုပတ်ဆန်ရှင်းရင်တော့မှဒီအရင်ဒီအသားမျိုးဒီလိုမျိုးညီညီညာညာရမယ်အရင်တွေမျိုးကရှားတယ်ဗျာကွေနော်ဟုတ်ကဲ့ကျွန်တော်တို့ကတော့2800စီးလိုက်ပြီကြိုက်တဲ့ပုံမှာဟိုဈေးကွာလားမကွာလားကျွန်တော်တို့ဟိုကျွန်တော်ရဲ့ခံစားချက်ပေါ့နော်အာယုံပေါ်မှာမူတည်ပြီးတော့ဆက်လုပ်မယ်ဗျာနော်အရန်ကွာရင်ဖြီးမယ်တက်နိုင်ရင်တက်ပြမယ်မတက်နိုင်ရင်လည်းဖြီးမယ်ဗျာနော်ချင်းချင်းလေးပါဗျာခေတို့အပ်မယ်ဆိုရင်တော့ပြပြကြီးကျွန်တော်တို့ယူပါတယ်နော်ဒါတိတ်2800ညီမစီးမယ်ဆက်ပြပေါ်လေပါဘီဒီတော့ယူရမယ်ဗျာဒါကဘုရားဟာပေါ့ပါဟောမေးကြည့်လိုက်အောင်မလေးဟောလေးဟောလေးဟောပါလေလားတက်ကောက်ဝင်ဆိုင်က58ပါ။ဆက်လက်စီချိန်ခဲ့ရပါဆက်လက်ချိန်ခဲ့ရပါ။ဒါလေးပလာလေဗျ။မင်္ဂလာပါကိုရောက်ကဲ့မင်္ဂလာပါနော်ကျွန်တော်မန္တလေးမြို့မှာအားအမင်းချောင်းမြင့်နေတော်ခွာအချောတဲ့လိုက်လေးဒုတိယအချောတဲ့လိုက်လေးဖြစ်ပါနော်။ကျွန်တော်မနေ့ခင်း9နာရီကနေ17ခွဲတိအောင်ကျွန်တော်တို့ကအဲလိုက်ပါနော်။လုံးစုံခေါင်းချောက်ဖြတ်သားပါလက်ကောက်ဖြတ်သားတွေပါကိုကျွန်တော်ဝယ်ပါရဲ။အချောတဲ့လိုက်ကိုတော့စနစ်ချက်ကြောနေပြီပါ။ဒီကနေ့2နာရီလောက်ထိကျွန်တော်တို့ကအချောတဲ့လိုက်ပြန်ပေးမှာပါနော်။အရေးကွဲဆိုင်58ပါဒါလေးပလာလေ။မင်းရတာပြောနေနေပြောတာညာဟမ်ဒီနေ့တည်းရကိုတော့ရအောင်ကိုတော့ဟဲ့ကပြေးကြချက်ပါဆက်ဆက်ရအောင်ရမလားကောင်းကောင်းပေးမယ်ကက်ကက်ချက်တာကျေးလို့ပါငါညာတော့ပါချက်တာကျေးလို့ပါဘလာပေးထားလို့လဲဘာလဲဖြုတ်ထားတာနော်အာကမနာပါရတော့ငါညီနော်ကျောက်ကနာလဲပါတယ်နော်အနာပါတယ်ကျောက်သားကျဲတယ်ပန်းလေးတွေလာတာပါနော်ဒါလေး90ဖြုတ်ထားတယ်ကိုကျွန်တော်20နီးနီးလောက်ခြိုက်တာပါနော်ဝင်းဆိုင်လဲတေးလို့ပါငါညီနော်ကိုလက်ကောက်ကလည်းရရငါညီရာကြောက်ထောင်ကြောက်ဒီကိုဝယ်တယ်နော်အချင်းလာပြပေးနော်ဒါလေးကဝင်90ဖြုတ်ထားတယ်သူက200ခေါ်တာပေါ့နီးနီး100တော့စီးမှာပါနော်ကျွန်တော်20နီးနီးပေးကြည့်တယ်မရဘူးဗျအချောတဲ့ကျောင်းလည်းအချောတဲ့ဈေးကွက်ပေါ့ကွာကိုတို့ပစ္စည်းလေးတွေဖြတ်သားလေးတွေမှာကိုတို့ဝယ်ပြီးတော့လုံးစုံဖြတ်တဲ့ချိန်မှာဘာလေးလုံးမလဲဆိုတာကိုတို့တရားဝင်မြင်လို့တွေးလို့ရတာပေါ့နော်ဆက်ကလေးကျေးဇူးပါငါပေါ့နော်အဲ့နှစ်ပွင့်လားနှစ်ပွင့်လားဘလောက်လဲမဘလောက်လဲဘလောက်လဲနေရဆယ်ပိုင်းရမလားပါဆယ်ပိုင်းကောင်းကောင်းကြိုက်တယ်လေ90နီးနီးကက်ကက်လား60ဖြီးထားတယ်200ခေါ်တယ်เนาะကျွန်တော်90နီးနီးကက်ကက်ကြိုက်တယ်60ဖြီးထားတယ်60အောင်မရဘူးပေါ့90ကက်ကက်လောက်ပြန်စီးမလား60မေးပြီးသားကောင်းမဲ့အခါစကြည့်ပါကိုเนาะဘာဖြူအားလုံးပြလို့ရတယ်900နဲ့54ရောက်မင်္ဂလာပါကိုတည်း3နေရရင်ယူမယ်ဟုတ်ကဲ့ပါကို3နေရရင်ယူမယ်ရှောင်းပေးမယ်နော်ဒါလေးဘလားလဲ1000နီးနီးပြောကောနီးနီး200ဟုတ်ကြိုက်တာ200နီးနီးဘလားမလဲ200နီးနီး200နီးနီးကြိုက်နော်ဝေးတော့တော့နီးလေးရှောင်း80 14ပွင့်အဝါရေပဲနော်ကိုနော်ချက်တာလေးကျဲလို့နေရနေနေမရโอเคရှင်းပါ။ဟဲ့နော်ဒါလေးမလားလေ။ဟာလား။ဟာလားနဲ့ဘလာမဖြစ်မှလဲဗျ။ရောက်ဘလာမဖြစ်မှလဲ။ထောင်းကြိုက်တယ်ထောင်း
他要摘的呀，白鸡鸡，他要刚刚摘的。那奶奶是露的出来的，那里白鸡肉，白鸡肉白的。他要摘的哦，不，叫个罗，格拉个格拉些买的哦，格拉些，他是谁格拉不下来些，叫他们叫谁不收。就那喂嘛吧呢，就那边弄嘛吧，就那湖喂你的叫的，这边你的叫的啊弄个，就那没水的剩下，就那摘路喂了，吃掉的叫，过路来太阳哎，这家里那过路有没水的，看咱今天就那白别水果嘛没喂吧，不要，过路有那流水哟，就那今天的就那那给爸爸那边啊老老啥吧，那等下喂的叫过就那阿等老白就比嘛，羊比吧的，那比嘛说就那等下今天叫冬子阿子，那那都没念就那没羊毛贵呢。那边呢？阿里路面来呢？阿里他西路就那回来吧。那边阿古路为嘛去的这家？这家的那个八八里呢？阿古路那条也没，比阿古路另外小那等的未必这样样。这样我这样啊，这样未必要这样啊，这样的交个这家的。阿古路那样来样样来那边，那交个谁啊？明天等你吧，那个呢？他拉那拉了嘛嘛丢边，拉那是小那等的大碗，不必要得吧，那个呢？阿里路有一堆，对对，面来呢一堆西的交流呗，就那回来的呢。大爷哥，谁买的？大爷，哎呦，我不拉了，谁进来的？不拉表嘞？他啥号表啊？你呢？他哪把的？我表嘛，就这个就拿搞来的。他这不拉的。不离离的不拉的过，爷爷个当买的回来，那不离的过当买的了吧？这当两的了吧？他俩你你表吧？养啥的呢？是吧？这看见弟弟呢？没得拍，没得伢的弟弟没多少钱呢？养回干啥的不就？阿勇不嘛目的表，亚班套买回去打就，三班对面回去打就是啊，不呢？他弟弟不拉表嘛嘞？对呀，你们伢子要回嘛？他没有三八的，哪八的？到底是面的哦，过的哈，过的。啊，过的就弄的，得到一袋没有嘛？来吧，我妹妹过来吧。那么看，不老不老来等个见。你你哦。你啊。小了不啦？小了，我没有。哎？小了，我没有要的。那谁？宝妈。宝妈，还有谁把你塞给你哦？这谁嘞？谁没有？好了。谁宝妈不要的？就啊，比较歪嘞，我歪了。你的爸爸？啊。手机没了哇？谁给你的钱呢？接着哪里呢？这个你不拉不拉嘞？啊？什么的哟？牙白吗啦？谁白在呢？好了。不老被打了，没来的吗？哎，找了，被这让没收，几条鸡被打呗？嗯，谁外卖在的？好了，找了，给送你呢。啊？哦。巧我那高谁敢拿在巧拿在巧九位呢？那高你也不听话来着？来来哥，那不要了，哪样好样不啦？啊，我也你，我专业。啊，当奶奶接了你回呀？嗯，当里面咋了？还要龙王庙？啊，龙王庙的。哎呀，我刚刚没买好去过。阿超，那阿超，他联系了嘞，他联系了。拿个包回，他搞点拿个包。
အလကောက်တွေကျွန်တော်တို့ကင်တဲ့ဟာတွေကင်တဲ့ချိန်မှာအရန်ကိူးဆိုင်ရတယ်နော်ဒီပစ္စည်းတွေကကျွန်တော်တို့ကအရန်နိုင်ဖြစ်တယ်ကျိုးဝါရင်ကျိုးဝါမှာအောက်ချလို့မရဘူးဟာရခေါင်းလေးဖြတ်သိရှိလို့လားမရှိရင်900ကိုစစ်လေဟိုရအားပေါ်ရတယ်နော်ဟာပေါ်ရတယ်ချောတာကျဲတယ်နော်ချောတာကျဲတယ်ဘုနော်အခုနောက်ထပ်ကောင်းကောင်းလေးဒါပြပေးပါတော့ခေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကြမယ်နော်မုံဝကြမယ်နော်ရိုးပြီးလားတခြားကဘလို့ဆိုဝါရှာတွေလာတယ်မရဘူးလားအေး12တိန်းကျော်ရတယ်15ပါတယ်ဟုတ်ပါတယ်ဘာလို့ဆိုနေလဲဟုတ်ပါတယ်5တိန်းကျော်ဘာဘူးပရိသာအမကြီးက9တိန်းမေးမလား9တိန်းဟမ်မရဘူးလားခုနတိုင်းမမေးတော့ဘူးလားခုနတိုင်းမမေးတော့ကျေးဇူးပဲခေါ်ရောက်ဟမ ပြေးရလားကြည့်ရအောင်လို့လေတော့ဟုတ်ပါ59ကျန်တဲ့ဘာသာ59ကျန်ရပါလားဟုတ်ပါ59ပန်းလေးနေဈေးဘယ်လောက်လဲဈေး50ကိုယ်ဆိုင်ဝင်မမီဘွာညောင်းတော့龙盖喏，龙盖喏，龙盖。好盖。盖喏。你要三十零米啊？哇，没要哇喏。三十也没要喏，就是没要。Hello, Leah, darling.ကျပိုင်းမဲ့တဲ့ငါတယောက်ပဲဟမ်ဟုတ်ပြီရောဒီကဘလောက်စီးမလဲဟာ7ပိုင်းမဲ့ကျရယ်နော်ဟာလာဘလောက်ပေးထားအဲ့လေကိုမပြနေအော်လာလဲတအားกว่าလေငယ်ချင်းဟမ်ကောက်ရော့ဆန်တယ်လေရောင်ဝယ်မမီဘူးတကယ်ချင်းမလဲဟုတ်လား50ဘယ်ကြိုက်တာ50ဟုတ်လားအောက်ကတော်တော်ယိုရဲတယ်ငကြီးကိုချောင်းမေးရယ် thank you ပါကိုထုံးမေးမင်္ဂလာပါโอเคတစ်ဆယ်မမီယူတစ်ဆယ်အောက်ကြိုက်တယ်တစ်ဆယ်အောက်တို့ရဲ့ကြီးပဲဟုတ်တယ်ချိတ်ချိတ်ဆက်ဆောက်တဒမ5တစ်ဆယ်တဒမ3ဆက်ဆောက်တဒမ5တဆယ်အောင်ကြိုက်တယ်ဗျတဆယ်အောင်တဆယ်အောင်ကြိုက်တယ်ငါတဲ့ငါတဲ့ဆက်မှာလေကိုကျွန်တော်တို့စိတ်ချပါဈေးမှန်တယ်လို့ပထမဆုံးတက်တက်လို့ပို့ပြဒါလေးဘလားလဲဘလားဟုတ်တယ်နီးနီးရယ်ဟုတ်လားနီးနီးချက်ဆက်နီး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 ခေါ်တော့မ ాయి နီးနီးခေါ်နီးနီးစရာကြိုက်တယ်ချက်တန်းတနေလေးရိုက်တယ်ချက်သားတစ်ဆယ်ယောက်ကြိုက်တယ်မရအောင်ကိုကျော်မင်္ဂလာပါနော်ခုန်လေးပန်းမယ်ဗျာအစီရောရှိရဘလောက်ပြောလိုက်ဒီကောင်နင်းနီးရော
เซลไปใจเนาะไปแล้วไม่เอาล่ะฉันอะไรไม่รู้ฉันอะไรไม่รู้นะเซลไปใจโอเคฮัลโหลเลยเนี่ยเวียนแล้วฉันจะเต้นหมดเลยนี่นี่เป็นอะไรพี่มันฉันอะไรไม่รู้เสียเอาใจเสียเอาไม่รู้เกี่ยวกังกังใจฉันอาตาลีช่วยนี่หรือเนี่ยมาก็จะชิดดิ้งหมดเลยเนี่ยฉันจะเสียเอาก็แก่ใจเปียซีมาแล้วเปียซีมาแล้วมันเสียเราดูซีมีเปล่าฮะเสียเราแต่เสียมันมีอยู่หมดเต็งจีไปเต็งจีไปซีมาไม่เอาละเสียเอาแก่ๆเลยนี่เราไว้หมดนี่เราไม่ได้ชิดดิ้งหมดเปล่าโอเคจีดูมาเราจะนี่นี่เปล่าจะมาเลยนี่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 เปล่าจะมาเลยนี่นี่ฮะเดี๋ยวเวมาฮะเดี๋ยวเวมานะเสียเอาฮัลโหลมาเปล่าเลยต้องได้เอาไม่เอาก็เวมาเปล่าอย่างนี้เนาะฮะเดี๋ยวเวมาเปล่าเลยต้องได้ไปทาเลยล่ะนี่นี่ก็ว่าเลยนี่เสียเอาใจเลยเว้ยนะตอนนี้เปล่าเลยเปล่านี่นี่50แล้วนี่เสียเอาใจมั้ยล่ะนี่เสียเอาแกแกพูดอย่างนี่เสียเอาเว้ยมาเสียเอาเว้ยมาบ่เปล่าเป็นไม่ได้มั้ยล่ะชาติปลามาเลยฮะกูมีทุบเปล่าเลยไปบ้านมาบุชาติแล้วบ้านซีบ้านซีซีมาเลยจีเลยปลาซีมาเลยปลาซีมาเลยชาติไปยังงานต่อโอ้โหยอดเลยอะไรปลาเลยชื่อเสียเปล่านี่นี่เปล่าไงนี่นั่นเสียเอาอย่างมั้ยล่ะนั่นเสียเอาใจเลยพลาเลยกูพลาเลยเซบังยามละเซบังกูดูเตียกันนะเตียกันมาจะได้ยูเลยแป้งไปสุจาริยาบุกว่าละล่ะตาจาริยาเป็นอยู่ตาเข้ามาเนาะเป็นอยู่ตาบ้านเราเป็นอยู่ตาเข้ามาเลยส่วนกระสุนเป็นอยู่กูดูซาบุมาบ้านเนาะอันนี้เราไม่รู้เป็นอยู่เป็นอยู่ใส่เป็นอยู่ตาเนี่ยตูดูเป็นอยู่ตาบ้านเนาะพี่เจ้าหน้าก็เจ้าได้จ่าละบ้านเนาะกว่าละวะเนาะเจ้าตาอยู่ย่อละวะเนาะอันนี้เราเจอเลยยาวไปเนาะแต่แม้ที่เป็นอุดาเนี่ยมาเยื่อเวรเลยเยื่อเราตาเก่ามาเลยกุยเนาะโอเคมากุยโอ้ยมิวเนี่ยมิวเนี่ยอ่ะอาไปเลยกุยเจ้าตัวเนาะอย่าขยันไปพี่ๆจะโดนนายงานจ้าไปพี่ๆพี่เดียวไปพี่ๆบ้างเสบังใจเดียวกูเสบังเสบังใจเดียวมาเนี่ยเปล่าไปดิเซมเลยวะเนาะเฮ้ยชวนเนี่ยบ่ได้นะเสียเอาอย่างมั้ยล่ะนะเสียเอานะเสียเอากางๆไปมั้ยบ่ล่ะมาเสียไปบ่ล่ะนะเสียเอาก็ไม่เอาหมดไปได้สิล่ะกูเออซีมาล่ะกูจน20เอาก็กางๆไปมั้ย20เอา20เอาซีมาล่ะ20ละฮะอากุยไม่เลยอ่ะยะเนี่ยกูเนี่ยมาเอาจิไปมั้ยจิมั้ยนะโอเคมาอุ๊ยแค่นี้ละละเลยตาปละเลยนี่นี่เปล่าไงจิ50ละ1.9k มิงลาบากุยนี่นี่ปละเลยไงจิรึเปล่า50ละไป
နှစ်ဆယ်ယောက်ရမလား30နှစ်ဆယ်ယောက်ကက်ကက်30ခုမှဖြေတာ30တိန်30ဖြေတာလား20လောက်စီးမစီးတော့နော်ဟုတ်ကဲ့ကျေးဇူးပါအပေါ်20လောက်တရားဝင်ကြိုက်တယ်180ဒီနေ့ပြောကုန်ဒီကနေနီးလောက်မလားဒီကနေနီးနော်အပေါ်ရင်းကြည့်ရအောင်ကြာကျွန်တော်နော်ဆန်တာလေးတွေပါကြာနော်不然叮叮咚的那哈里呢没痛啊其他的要封载下辈子来吗也没了哪一把的哦哪位叫叫的哪把的哪把的谁没了呢哪子要叫的哦，该摘的。啊，对啊。我把头发养回来了，没有。那不被养的回来了。那零的这里啊，就不回来了。哦，对，还得往上补。ကျွန်တော်ငါးတရားကိုနီးနီးကက်ကက်ကြိုက်တယ်အနာပါလို့တော့မပိုင်တော့စေကြီးပိုင်းတရားလည်းကြိုက်တယ်အနာပါတယ်အနာမရှင်းဘူးအနာမရှင်းဘူးဒါလေးဒါလေးကျွန်တော်တို့နော်ဆက်ပါဘုငါးတရားကောင်းကောင်းကြိုက်တယ်ဘောကျွန်တော်90ယောက်ကြိုက်တယ်ကျွန်တော်မပူဘူးပြကောမပူမပူအားထက်တော့မပူ40ပွဲနဲ့တင်းဖြုတ်ထားတယ်ဈေးွက်လေးနော်ဈေးွက်ပါပဲအခု40ပွဲနဲ့တင်းဖြုတ်တာရက်ပိုင်းရှိလောက်ပြီဟုတ်ကဲ့ဟုတ်ကဲ့ဟိုင်းရောင်းနေရပြည်လေး16ရက်နေ19ရက်ဖြစ်သွားရင်နော်ခြားထဲမှာ2ရက်ခံတော့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်30ကြိုက်တာ90နဲ့50ပါဆီမဆွေဆီမဆွေကျွန်တော်တွေ့လာ55စီရပဲရောက်တော့55စီရခုဘယ်လောက်ရောက်သွားရေတော့ဟမ်အရှင်းကရောက်သွားရေတွေ့လာအခုလိုက်ကိုကြည့်နေဟောပိုင်ရှန်ကျွန်တော်လိုက်ကိုကြည့်နေ55စီရရှင်းကရောက်ပြီဆိုပြီးအာယုံထည့်ရတယ်မတက်နိုင်ဘူးညာလေး30ကြိုက်တယ်ဟာ1 point ဖိုက်ကင်မင်္ဂလာပါဒါလေး30စီမဆွဲပါတခြားလုပ်ပါကျွန်မအာယုံလေးခံမယ်အနာပါလို့မပိုင်ကျွန်တော်ပြောတယ်ဆယ်ကြီးပိုင်းလည်းကြိုက်တယ်လို့နော်ကောနော်ဟုတ်ကဲ့ပယ်လာတယ်ကောနော်အင်းကြီးလည်းလာတယ်ဟုတ်ကဲ့စင်းကြီးလုံးဝစင်းကြီးကြိုက်တဲ့အခုလေးအတွက်你不要，啥子呀？啥子呀？
他叫他要的。ยีดาก็ไม่เนาะจ้าจ่อร้านเนี่ยกูคุณน่ะจ่อ150เปียเลยจ้ะมาแชร์ไปเลยเนาะนี่บละเลยกู70 70ตัวนี่นี่บละเลยนี่นี่เปล่า50ครับ50เอาจ่ายจ้ะ50อ่ะเนี่ย50เอาจ่ายดิเปีย50อ่ะ50เอาจ่ายบาดิตัวแกไล่สรอกมีไม่ทาเนาะอำเภอเน้มาสรอกดามีทุ่งจีมาใจมันละเว้ยเสียกว่ากันมาดูเนาะมันเนี่ยเนี่ยดีนี่เราดูเว้ยเรามาดูจนเราไล่ลิ้นส่งไล่ดับนะแค่กูอยากเช่าเสรีเอาตัวจนเราไม่สวยนี่กูอารมณ์เหงาจี้ๆเนี่ยไม่สวยดีไล่แอนเชียร์เนี่ยกูยิ้มไปจับบ้านะกูยิ้มไปจับบ้านมาเชียร์ดีไล่มาเชียร์ดีเนี่ยกูยิ้มไปจับบ้านเนาะตอนนี้งานเสียเท่าไรเท่าไรหาเดียวใจเดียวกูยังหาเดียวกักกักกูใจเดียวเป็นจีมาละเป็นจีอะมาละต้องเลยบลาบลาดิกอซีเมดิออเซไปนอจ่ายเด50เอาไปจ่ายเดเมเลฮัลโหลเซกลิมเลยบ่กุยนี่จะซวยมิงลาบ่ไม่ได้จ่ายเด50เอาบ่ดิฮัลโหลบลาบไปทาลุเลยเซจิไปเซจิไปไม่ได้ล่ะ50เอาตรงละบ่ไม่เลยบ่เนาะเอ้ดิเบ้ไปได้ดิไปเท่ามาดิเออเฮ้ยลาบีซี้ป่าวอยู่เลยตะลุงปะเหล่าเนี่ยนี่นี่เปียวไม่ใช่เหรอเอ้ย500 50จောက်ซี่ฉวานเนี่ยกระซ้อนเนี่ยมัดมีลามีอยู่โหลเยอะได้กว่าเลยกูอย่าไม่นี่โหวมาล่ะอ่ะปะแป้ซะซะล่ะเอ้ยอายาซีไปมั้ยญาไว้ไม่ชื่อเองเนาะญาไว้ไม่ชื่อเองเนาะกูอยากรู้ญาไว้อ่ะเราดิเป็ดมาโรงงานนี้อ่ะไม่เป็ดดีหรอกญาไล่ก็ไม่ลุกดีอยู่เนาะญาไล่ก็กูอีละกีซ่านี่ย่ามาเนาะย่ามาเนาะกูอีละกีซ่าตะเกียจนี่ก็ตีกอง10ใบแม่งแจ่แหละญาออกกู10ใบแม่งแจ่แหละกว่าล่ะเราควรจะซื้อให้เจ้าไปซ่อมเนาะยาตะเนาะไกลกว่าเนาะเออได้อย่างงี้เออแล้วมาไม่ซื้อไม่ซื้อ150แล้วบลูก็ไม่พอหรอกอ่ะนอกจากกองก็ซื้ออะไรบลูอ่ะเนี่ยบลาเลยนี่500เอาซื้อมาชุบไปอ่ะเนเน่ไม่หนีกูอ่ะชุบไปเนเน่เอาพ้องนี่ละแค่ป่ะเนาะเออถ้าเจอดีมาก็เนเน่มาเจอชุบไปอ่ะชุบไปอ่ะตัวเนเน่ใส่ดูนี่เนี่ยอะตาแล้วก็ขันมาลูกไม่เอาปัญญาตาเนี่ยหลุดท่าละชุบไปเหรอเนาะถ้าไปแล้วชุบไปมาเลยอ่ะวาลูดีๆไม่หนีแล้วบ่เว้ยอ่ะพี่รอดิหาให้6กะมาดิ500ละပြောเลยนี่นี่ပြောกันนี่อ่ะ6แจ่ดิไม่เปียวไม่มีไม่เปียวไม่มีไม่ดีไม่มีหุบเลยเหรอล่ะนี่นี่แค่เนี่ยมาคุย
ပါဘူးလူဘောပဲတကယ်ပြပါဘူးရာဒါလူဘောပြတာကငါနေရမယ်တခြားလူလာပြ80ရက်ပုံမပြောဘူးအဲ့ဒီမင်းတို့ဝတိုက်နေကြမှာတခြားလူလာပြခိုင်းလာနေကြပြ80ရက်လာပုံမပြောဘူးကွာလူဘောပဲပြရတာကတကယ်တကယ်နော်ကြီးနေပြပါဘူးပါလေငါလက်ကြီးကရေးတဲ့ပဲရှိတယ်ကနေဟာတလေးကြိုက်တယ်ဈေးနည်းနည်းပြောပါကနေ900ဆိုတော့ကိုလေ100လို့များတာဘူးကက်ကက်เสียเอาเสียเอาเสียเอาทําไมทะเลปลาเลยเอา900ด้วย900โอ้มานี่ๆปลาเลยนี่ๆปลาเจ๊ปลาเจ๊ปลาเจ๊ยาวยามล่ะยาวยาวไม่ยาวไม่ยาวเนาะชื่อซะตัวนอกจ๋าได้ကိုစားပြားဂျူနီယာရပါတယ်ကိုရေနော်ကဲဒီဖေးရလေးကိုတော့ဟိုပါပေါ့ပင့်ဆောင်ပြီးမှဟိုနေစကားတင်တာမျိုးခေါ်တာပေါ့နော်နေစကားတင်ပြီးမှဟိုကိုတို့အတွက်စီးပွားရေးလက်လာပါမိသားစုအတွက်အားလုံးတမိသားစုလုံးကိုယ်ပွဲပူဇော်လို့ရပါတယ်ကိုရေနော်ကဲကျွန်တော်ကကြတော့ဗျာကိုတို့ကျွန်တော်ကကြဘာပဲကြောက်ပဲဖြစ်ဖြစ်ကိုယ်ပွဲကျင်တော့မှကိုတို့ကြရင်ကျွန်တော်တို့ကဟိုပါပြန်လည်ပြီးတော့မျှဝေပေးရတာပါနော်တကယ်ဖះဒီဖះကျွန်တော်မြင်လိုက်တဲ့တော့လေကိုရောရင်ထဲကကိုယ်ကကျင်တဲ့စိတ်ရှိတယ်ကိုကိုယ်တိုင်ဝယ်ဖို့စဉ်းစားတာပါเนาะဒါပေမဲ့ကျွန်တော်လိုက်ထရညီကိုတွေမိတ်ဆွေတွေဝယ်လက်တွေခြိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ပြန်လည်ပြီးမှပင့်ဆောင်ဝယ်ပြုတာပါเนาะဒါလေးဘယ်လောက်လဲကိုအဲ့ဒါလေးတိတ်မင်းနဲ့ဆရာကဒီကနေ့မှတော့မက်ဆေ့ချ်လေးလာပြီးကိုကိုတင့်လင်သူကရတဲ့လူတွေလေးတိန်ပေးမယ်ပေါ့နော်သူပြန်လဲပြီးမှပင့်ဆောင်ခြင်းတယ်တဲ့ကိုတို့ဟိုပြန်ပြီးမှပင့်ဆောင်ဝင်ပြုမှလာပေါ့နော်ခုနကိုစားပြားဂျူနီယာလေးတိန်ပေးပါမယ်တဲ့ဗျာဒါလေးကနင်းနီးပြောပါဦးကို300လောက်ရအောင်ရမလားရအောင်မရအောင်ရအောင်မရနော်ရအောင်မရဘူးတဲ့ကျွန်တော်ဒီမှာလက်ရလေးမြောက်လို့လေကျွန်တော်လက်ရလေးထိုးတဲ့နေရာပပူးထိုးတဲ့နေရာဖះဆင်းတို့တော့ထိုးတဲ့နေရာကျွန်တော်မေးထားပါပြီဗျာကျွန်တော်တို့6စိမ့်တွေထုမှာပါနော်6စိမ့်အစ်စ်တွေကိုကျွန်တော်တို့ထုမယ်ပါဘလောက်လေးလဲတသိန်းခွဲလေးခဏလေးဖြေးလိုက်ပါနော်တသိန်းခွဲလေးမရဘူးဒါဘလောက်မှဖြစ်မှာလဲကိုရတရားလေးရဘာမှမရှိဘူးရှားပါမှာကျွန်တော်ရအောင်ကြိုက်တာကိုရအဲ့လိုမရလို့တော့ကို6လက်ခါတော့ကိုမတိတ်မကွာဘူးလေ6စိမ့်ရတော့မာကျောင်းမှုရှိတဲ့တကြောင်ခယူဆိုင်ရတဲ့ကြောင်လက်ခါဆိုရင်တော့ပို့ပေးရမယ်အဲ6ကတော့ကိုအဲ့ဒီလိုမျိုးတန်ဖိုးပြက်လို့မရဘူးဒီဟိုပါဘောညံတော်အမြင့်နေဒီလက်ရှိဖရားနဲ့ဟိုတထက်သေးပုံတော်မှာ6စိမ့်အစ်စ်နဲ့ပေါ့နော်ကျွန်တော်တို့အနာစာရှင်းမယ်အသားပေါ်မှာမူတည်ပါပဲဗျာကျွန်တော်ခုလက်ကောက်အပွင့်တွေဝယ်တယ်လို့ပဲအဲတိမ်ပိုင်း10ပိုင်းကနေမှရာပိုင်းတွေရှိမှာပဲလေနော်10ပိုင်း10ကြီးပိုင်းဒီကောင်းကောင်းရှိပါဗျာကျွန်တော်တို့ချွမ်းကာလာရတာပဲကာလာရပါမလားအေးပါမလားပါတဲ့ပုံမှာမူတည်ပြီးကျွန်တော်တို့ဈေးထဲမြင့်သွားမှာကျွန်တော်တိမ်ပိုင်းပေါ့5 8 10တိမ်လောက်ကနေစပြီးတော့ကျွန်တော်တို့ကိုယ်ကွယ်ပူဇော်လို့ရပါတယ်ကိုရေနော်6စိမ့်နဲ့ကိုလည်းရှိပါတယ်နော်တရားကိုမရလားလားကွာလားပေးသေးရှိလို့လားဘလောက်ပေးထားလဲကိုတရားအောက်လေကျွန်တော်ပေးကြည့်မယ်လေနော်ပေါ်စီစာလေးလောကအချုပ်ကိုမှမတ်ပြည်စလည်းမရှိဘူးငါ့ကိုလေရလို့ပါဘလားမအစင်ပြပါလေပြန်ရမှာမဟုတ်ပါဘူးညကိုယ်ကိုယ်ပို့ပါဟုတ်ကဲ့ပါကိုယ်ဟုတ်ကဲ့ချေစုပါကိုယ်တာလူဗျာတာလူကိုယ်နော်ဟုတ်ကဲ့ပါချင်းနဲ့ဟိုပြန်ဟိုကိုယ်ရနော်ပြန်မရောပါဘူးလို့ကိုယ်ကိုယ်ပို့ဝယ်တာဖြစ်တဲ့အတွက်ကြောင့်ဟုတ်ကဲ့တရားမရရင်ကျွန်တော်တရားကလည်းစပေးကြည့်ချင်တာဟုတ်တရားကိုယ်လေကိုကိုယ်ကဘလို့မရပြည်စလည်းမရှိဘူးကွာတစ်ချက်လောက်လေနည်းနည်းတိုင်ပင်ကြည့်ပါတစ်ချက်လောက်ရအောင်ပါဟာကျွန်တော်ရှိအောင်ပါဟိုမို့လေတရားအောက်ကောင်းကောင်းပေးနေရဖုံးဆက်ကြည့်ပါငါ့ကိုယ်ကโอเคโอเคชื่อว่าชื่อว่าเนาะตอนนี้อกูเนี่ยหัวพี่เอาลงป่ะเดี๋ยวตาลิปละเลย500บาท500บาทยาวยังมะล่ะยาวไม่เอาบะละมาเส้นพี่มาเลย500บาทยาวแก่ๆใจดิยาวไม่เอาไปซิล่ะไปอย่าไปท่าให้เราแก่ๆใจดิกว่า500ขอเลยไปซิ100ไปท่าให้เรายาวแก่ๆใจดิ10จีบายชอบอ่ะดีเนี่ยไปเข้ามากูอ่ะဟုတ်ကအချွတ်ကလေအချွတ်ကအသားရန်ကြောက်စီရနည်းနည်းလေးရွှဲပါမှာအပွင့်ရတော့ပါအပွင့်ရတော့ကျွန်တော်တို့ကာလာဆန်းအေးပေါ့နော်အေးကိုကာလာဆန်းရမယ်နောက်တစ်ခုကအသားရန်ဝက်မှာပေါ့နည်းနည်းဝက်တဲ့လက္ခဏာရှိတယ်ပေါ့နော်ကျွတ်တယ်ကျွတ်တယ်ဒါပေမဲ့နည်းနည်းအသားရွှဲတဲ့လက္ခဏာရှိတယ်ပေါ့နော်ဒီအောက်ပိုင်းတွေကတော့နည်းနည်းကောက်ရွတ်ဆန်ပါပေါ့နော်တော်တော်များများဟိုဂျိုးဂျိုးချာချာနေကျွန်တော်တို့အပွင့်ခေါင်းကလိုက်ရနိုင်ရမှာပါနော်လို့ချက်ကအရင်ရောမရှိဘူးဒါပေမဲ့ကာလာလာပါကြဒီနောက်ပေါက်ကားတယ်အပွင့်ကြီးကြီးပေါ့အပွင့်ကြီးကြီးကျွန်တော်တို့မှန်းရမှာပါနော်ဒီပေါက်လေးတွေပေါ့တရားအောင်မစီးဘူးအခုလက်ထက်ပေးရလားတရားအေးကျွန်တော်အခုလက်ထက်ဘယ်လောက်ပေးတော့မပေးသေးဘူးတရားအောင်စီးမလားမစီးတော့โอเคကျေးဇူးပါငါကနော်
ချောက်ပြပေးတာကျေးဇူးပါနော်ဟုတ်ကဲ့ဒီနေ့ပြောပါနေဟိုနောက်တစ်ချက်ကြည့်ရပါမယ်တရား90နည်းနည်းတရား90ကက်ကက်ကြိုက်တရား30လောက်ကြိုက်တရား80ပေးထားတာကျောင်းကဈေးကြီးပေါ်ရောငါကြီးဘယ်လိုဖြစ်တာတော့တရား80ကိုမရောဘူးလားတရား80ကိုမရတာလားတရား90အောက်ပေးရမလားတရား90အောက်အောက်ချက်ရချက်စီမိုက်ရယ်နော်打不了来边打得不了来边你你不要过你你你你不要来东阳这样拿得好呀这样拿得好刚好妹妹哎呀妈不要来妈是呀妈了你你不要妈你你不要来你你拿呀你你拿呀你要要不要我接住啊你要不要呢我不要看见我告诉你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 套完呀哥，你你不到嘞？加几百那都行，那叫大舅，那叫我啥也不行，那楼王小嘞，叫小表不行。哦对吧？那啥楼王包，小表片，那啥楼王包。贼背的真的剩下真的那那腰背的那腰高高背的继续到那天大家比大家一点了吗叫你那里我先到你了这三天你们都要你要下来吧叫一大家高呢那边你的时候也是的不远了那你你不要吧你你那腰在的那腰那腰在的一大拉那人有吗我不叫的朋友你拉的朋友对他的你拉你拉哦对啊大家买的不必要不给他的呀那样要加油好了不要来了好了来过来下几百你你不要过你你不要来来拿鸡也能够拿你把来哎呀你妈去买了没有要买了干干的把老贝他都来你要贝他你要干干摘的你要 OK 记住吧拿把路拿过把把你等我摘的呢阿丁你你说当丁你的阿丁你你要过雷丁过当莫过雷阿贵呀阿丁你你说那丁我要跑跑贝路亚马的贵阿丁阿古罗啊叫他妈阿古来叫他妈说的不阿丁你你不要了雷丁我阿丁过贝路亚的我呢阿丁都都都都这个这都贝古贝西巴的我呢也没看咋办的贵呢也没看咋办的我就信心啊我就觉得你还没表达说的我呢阿丁说的别来代表我对了ကျွန်တော်ဈေးပေးတယ်နေထားတစ်ခုကျွန်တော်တို့တန်ရတန်ကြီးပေးတယ်လက်ရှိဈေးကွက်နဲ့ကျွန်တော်တို့ကိုယ်တော်လည်းကြံတဲ့ဈေးတွေပေးတယ်သူတို့တို့လည်းတန်တဲ့ဈေးပေးတယ်လို့ပွဲစားရလာပြတာပါလို့ခွေးတော့ဘုရုံမျိုးခံစားရတော့ကျွန်တော်ရှိမှလာပြမယ်လို့တရားမှရှိမှမဟုတ်တော့ဒါလည်းမလားလည်းဗျရှေ့ရပြောတယ်အော်ပါလေနင်းနေပြောနင်းနေနင်းနေဘလားလည်းဗောအရာအောက်ရောက်ပ你不让我拿呀吗给你拿呀那样好呀吗哎呀别再去了
โอเคโอเคเนี่ยเอาเมียจ้าได้เยอะเลยกว่าวิ่งเมียด้วยจะน่าไว้ได้กันนะนี่เลี้ยช้าชีดเสร็จสลีบเว้ยเนี่ยเอาใจเดียวงาเว้ยเนี่ยเอาใจเดียวไม่ยากมาละโอเคน้องจะน่าจะหูยินเขาก็แล้วเลยตรงนี้เลี้ยเลยจะเว้นจะชูไปละเที่ยวคนเดียวเนาะเนาะถ้าเจ้าเทศน์เนี่ยไอ้กว่าเนาะคนเดียวจะน่าน่าจะยากอะไรบ่เนาะแต่ยากพอเนี่ยยากยี่ยอดเลยกูเป็นลิจิบีมาตอนดีดีมีเดลีมีเดลีเก่าหน้าไปสิยี่ลีดีไปเลยนะตาลายเยอะกว่าโอเคเนี่ยเอากูไม่เอาเลยกูมิงลาวากูดีมิงลาวานะตัวอุจิเดียสิมิงลาวาเจ้าฮัลโหลไลน์ชิลีเนี่ยเด็กกูยี่ปีจ้าบุ๊บยี่ได้ยักษ์แข่งเลยจ้าไลน์ลิซ่าเดี๋ยวมาเนาะเวดีพิเศษเวดีพิเศษบ่เนาะฮัลโหลไม่สวยนี่กูบ่ได้ลาลูกเอาเนี่ยไลค์คลิปขึ้นมาได้ไปรู้ด้วยโจรเราไม่อยู่กูอย่างเนาะอดีตเราจังโจชิเมไลค์คลิปขึ้นแค่ไม่สวยเลยไลค์เฉยเลยเนี่ยคุณยิบบุ๋มยังได้ยักษ์ขึ้นมาเลยเนาะฉะนั้นว่าผมเลยเข้ามาให้สวยแก่ไลค์ขึ้นมาได้ข้องเจ้าลงสุดพิจารณาบ่เนาะแต่ยังเวไลค์บ่แต่เลี้ยงกันยินดีไว้สวยเนาะฉะนั้นว่าชอบเลยไลค์ขึ้นมาแต่ยังคนนั้นอะไรเนี่ยรับมาได้กูรู้สิ่งใจว่าเจ้าเนี่ยได้ไลค์คลิปวิ่งเยอะวิ่งเยอะชิชิบีอ้าไปหนูอย่าไว้เนาะแต่今天我就要玩家叫过了阿妈看见很多把声阿妈看见阿皮的娃娃觉得都纪念觉得都扬威你吧的呢大家为大家扬威吧的呢大家不闹嘞妈呀哦妈嘞你立标你要干嘛所以就啊，半年几百嘛，六十个半年对的呢。妈呀，哥，你不拉嘛皮包嘞？卡拉山，卡拉山。你要要么啦？你要喂嘛？不行啦，不行，不行啦，不行。好啦，关心还不如马路嘞。马路太太热些，就那叫嘛呀，叫高岭村，带也没带啦，就那今年。今天就能混别的试一下那今天你们都在安大街就能那里了那说就到教个我站了嘛人们混也也是那个教单我那就能教教站人混也的我都不老板背他背他身份上背他的嘛稀奇稀奇我那就能站就能背也的到底就能嘛就是就能老爷干也的我那我过背来的人过背来的教个过别是那个男的过别人过用的我过啊你看到你那对呀，高高高价就背呗，那他妈贵还没水就背呗。不能买，他都会贵的，关系不大。他来不来嘞？你那边来干你？东南那边嘛。那他奥价的？那他奥？那他奥价的？叫来了，那你那套奥价的会变不啦？挂嘛？那杯子没来的杯子是哪几包？杯子来嘞？哪里不来了？快点啊，表姐，你表哥。我也对了，我也对了，那个半夜的，我那就那个天气比较热，半夜大夜的，万一穿嘛的话，万一谁万一穿嘛呢？或者你看，你等等下都在困难里面交个，啊，半夜嘛，三个人，三个人都没有关机的，三个人都没有关机的，穿哪里？我拿钱来不呢 ？OK 吧，过来呢，我给他对机都压吧嘞。大家不拉嘛，别嘛嘞。这你要在的。你好你好姐姐你好哪里姐呢姐姐吧你要喊然后跑出来你要用彩飞来哪里不哪里哪里没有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 哪
ကြာမကျူး900မရဘူးမရဘူးโอเคကျေးဇူးဘူဟာလေးနဲ့အက်ကလေးနဲ့လေမရဟုတ်လားဒေသာနဲ့ပြရပါတော့ဒေသာနဲ့ပြအရင်မထက်တော့ဘူးပြောသူပြုပြင်နဲ့ချက်ကြလိုက်ပါဖြစ်တော့မှာနဲ့ငါကြာမယ်လေးပါလို့ပါနော်အဲ့မပါရင်လာတယ်တော့ကလည်းကြိုက်တယ်တော့နေရောက်ကြတယ်နေရောက်နေရောက်တော့ကြိုက်တယ်ဘာလဲဘာလဲဗျာသူရဲဆိုတာကျိုးကုန်တယ်ကျိုးကုန်တယ်အောက်900ပြောတယ်နီနီပြောင်း800 800လောက်ပါ900 900ကိုကြိုက်တယ်3900ကိုကြိုက်တယ်1200ခေါ်တယ်နော်3900ကိုကြိုက်တယ်ไอ้เอาใจขึ้นเนาะโอเคมันละ6ลิตรละเนี่ยเปียเนาะตะเกละเนาะไม่เอาดิไม่เอาไม่เอาเนาะเป้ได้ชื่อโหล่ะเป้ได้ชื่อกูละแท้เป้ตาบลาเป้ตาตัวละ900เอาใจตาเลยกว่า190จนละ400เป้เลยเปียบลาบลาละตับละละကာလာလာတာပေါ့နော်ကာလာတော့ဈေးဝါပါပဲကိုနော်အသားထဲကတော့မျိုးထဲကတော့အရင်ကြီးမကောင်းဘူးပေါ့နော်ပဲဝါရီပေါ်လို့လာပါပေါ့နော်ပဲဝါရီလာပါဘူးလာပါရဲ့အဲ့တော့ခင်ဗျာအောင်မင်းလေးကိုတော့ခေါင်းထဲကလာပဲပေးထားတယ်တဲ့ကိုနော်โอเค900တော့ကြိုက်တယ်ပေါ့နော်ဒီမှာလည်းဘယ်လိုပြောလဲအာကိုဒီဝဇိုင်းရဟုတ်တယ်ကြည့်စင်တာတော့အတိကြည့်စင်တာအဟောင်းလေးပဲကြည့်နေရတာကိုနေမျိုးရတာမပေါ်လာသေးဘူးနော်မတူးချားသေးပါဘူးတော့စောင်းနေတော့ဒီကောင်လေးဘလားပြောချက်ကြ2個1樓啊那個首先那個可以了西妹子哦你的條子對我要在的我要沒有啦五千下不得了啊大少五千下料了接着呢ငါ့ချိတ်ကိုမှတက်ဆန်းထွက်တာနော်ဒီနေ့ဘယ်လောက်ပြောလဲဒီနေ့ကိုတော့မလုပ်ဘူးဘယ်နဲ့ဆွေးပြရလဲဘောလာရေပန်းနေဒါကြတော့ငါ့ချိတ်ကိုရိုးရိုးဒီနေ့ဘယ်လောက်ညီလဲတထောင်လောက်ပြောရပန်းရမလားငါ့ရအောင်ကိုငါ့ရအောင်ကြိုက်တယ်ဟုတ်ဘယ်လောက်ပေးထားလဲညီလဲငါ့ချိတ်ဆန်းတော့ကိုငါ့ချိတ်ကိုမှတက်ဆန်းတော်တော်လာပါဘူးလိုင်းချက်လိုင်းကောင်းကောင်းသွားမယ်ဗတိလိုင်းရမယ်ဝါရှာတို့ပါတို့ပါနော်အဲကိုရစိတ်ကြိုက်ကြိုက်နေတဲ့ဟာထုတ်လို့ရတယ်နော်ငါရှိကူမှာအစဒီတကယ်တော့အဖြူသားပေါ်မှာမဲအညို့လေးတွေပေါ့နော်ဒီအောက်ကအခွန်ကာလာနဲ့မလို့လားအခွန်ဟာထိုးလို့လားဝါဝါလားနော်တကယ်တော့အသားတန်းအဖြူပါနော်အပေါ်ကထိုးရင်ကိုရတွေ့ပါပါနော်ကြည့်
吧，那买好多菜的，我那。好了嘞。是呀。还有，还有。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 等下完年说就票的，等一年说就票的，完了。几百万，够几百万了，是吧？啊，那边你们都还拿。哪样好价的 ？OK， 接着吧，哪样好价的？哪里吧？五五零。哎，五五零吧。咋的呀？不对了嘞？不要来不？烫的呀？你那边吗？还不呀？加几百？还要加的？还要加的不？叫你啊，那苏哥，就那说娃姨吧，那干那娃姨吧，没办法，皮带的腰，就那干那钱带那么腰吧，对不对？那腰那里头就那带米呗，那三年的他妈你洗吧的，过的他妈你洗吧的呀？拿的他妈不洗吧，对的吧？那那腰那里吧，贵呢？明个喇叭，古里明个喇叭，不要，就那没水泥不啊？那起码还用三下的这叫古里古门里的，那边那那新罗大的新哪里不一般呢？你个就那说偷偷下下吧，古都表点新了，七八万拿表皮吧呢？叫你西路也叫的价呢，七八万拿表皮吧？叫叫的了，来天嘛单样变样呗，这够用样，这够单样呗，不要，来搞个皮皮，他不会买皮皮，所以就买皮皮吧，那把里买皮皮吧呢？还要价的不要？还要。阿拉妈皮嘛嘞？困难老师嘛，背得起了拿过来的，不洗掉呢？还好别看见，拿过还好见呢。接着。阿里哪里吧？哟，你哪里吧？不拉嘞？是啊，你哪里不拉嘞？困难了嘛？去呀嘛了，快点让我呀嘛！你那边吧，这边谁来干呀？哎呀，我们牛，好了，面包的哪个呢？面包的，哎，面包的，不老不老不老嘛，面包的哪个呀？可能当我，可能当我来，我小生来有没有故意故叫人的？我有小生来的了，对呢。我不是漂亮的牛脑鬼，我叫人轮来了，叫人轮鬼，困难当呢，我不是小生啊了我，小生啊对了，不比办的鬼呀，叫他困难当养来给老百姓了，小灯没有表完了，叫你拉的不，陪你来拉呢。咋的呀？不那么偏吧？这个狗呀！来呀，来呀！咋的呀？那恁恁新砖交个银子，生意新砖的，新建的鬼子，啊，落来了，快要了，快要么了，快要了。好了，漂亮。套买呀，买也好价的，喂嘛，买也好。接着，谁价的买哪点贵些的，完了，里面谁的嘛，谁的有价的贵，买哪点去，买也好价的，买也好。不拉嘛皮嘛的阿姨，不拉嘛皮嘛的，这套跟干嘛的，买也好价的，买也好。谁的路线的呢？
โอ้โจมยะขันซ่ามาเว้ยนามาป่าวเนาะขณะนี้น้องจะวนยิ้มจิเลยจ้ะจะวนออกมาอ่ะဒါလေးကြည့်နေရလေဒါလေးလိုဖြတ်နေရလေမာတော့လေဖြစ်ပြပါနော်ဟာ900ဟောက်ရမလား900ဟောက်ကောင်းကောင်းပေးမယ်နှစ်ပွင့်ရော900ဟောက်ဘာညာဘလောက်လိုချင်တာတော့ဟေးဘလောက်ပေးထားလဲဟေးကော900ဟောက်မစင်းမကွာပါဘူးကွာညာမင်းရလေ1500ခေါ်တာ900ဟောက်ဈေးပေးရပဲ900ဟောက်ကောင်းကောင်းပေးမယ်900ဟောက်ကောင်းကောင်းပေးမယ်ဟာကြီးဘယ်တော့ပေးထားလဲဘယ်လိုချင်မှပေးရလဲနောက်ညချင်မှမဟုတ်ပါဘူးအေးလေမကြသေးပါဘူးအခုရပါအောင်ရတော့ကြာပြီမလားအဲ့ငယ်တဲ့ပြောရပါဘူးအေးတပတ်ဆိုတဲ့အရာနည်းတော့မဟုတ်လားငါကြီးရလဲအေးရှိရကျိုးတော့ဘူးလာပါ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 ဘူးတို့ရချင်းကြရင်ကျွန်တော်စီနီယာလိုက်လေးတွေတော့ငါရအောင်ကိုကောင်းကောင်းကြိုက်တယ်ဆိုအဖွင့်မခံဘူးရနော်ကြောင်လေးကပယ်ကြီးကြီးလေးရှိတယ်ဟုတ်တယ်ပယ်ကြီးကြီးလေးရှိပါတယ်ရောင်းပြီးပဲရောင်းပါနော်လေးရရကြာနော်ဘာကိုရောရလားလေးရဘာကိုလဲရနော်ဒါလေး900ကိုပေးတာမရဘူးတကယ်ကိုတော့ခွဲနိုင်တာမှခွဲနိုင်တာမှကြောက်တဲ့နိုင်တယ်ဟုတ်လားဟုတ်တယ်အခုကလူအောင်တော့လေအာယုံနဲ့အလုံးလုံးရတာဆိုတော့ဟုတ်တယ်လူကမဲ့နော်အားဒီအားဒီဖြစ်နေတာပါလားဆက်ပါလားဆက်ပါလားဆက်ပါမယ်ဒီကမဲ့ဆက်နေတယ်ဝဲဆက်နေတော့တော့တဝဲလာတဲ့ပြီးဆက်ပါဝဲဆက်နေတယ်ဟာတဝဲမတက်ရကြဆက်မဆိုင်တာကဲဘာလဲဘာလဲဟာအဲ့ဒါပါဘယ်လဲဘယ်လိုလဲကျမဘာလဲဆက်ချရတယ်ဟာမရဘူးဒီနေ့ဘလားလဲဒီနေ့900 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 900
哪里啊？老零零票过，俺也好摘的，俺也好没要的呢。过了后头，老王俺也，伢跟你弟弟都多来交个钱多呢，没没来。啊，交个过啊，过年来好点，他们来为了要呢。这喏，你都没有看的哟，你都没有有嘛？这我个一，这我个就几个呀，那地上没搞。俺也算要嘛算嘛，俺也得给随便来嘛贵啊，各地弟弟都多嘞。过俺也好没要的贵呢。这些棉衣拉的，我晒不拢拉的。那几个个那那棉衣要高拿不呢？六张块了不呢？哎，就那块那个，超拉白工的，你困难拉来，困难拉白老家不呢？就那皮嘛，老板点他把的，这多的。超拉的。昨天来洗的那个，结束办法不？不拉，不拉。吃汤了。